ลาบิสูรอเยอะเจอซิบ่ฮะโอเคเงยๆเล็กๆได้บ่เนาะจ้องนี่ได้ฮะครับဘယ်လိုမျိုးကြီးရဲ့ jersey လဲပေါ့ကြီးလာလို့စီဘာလို့လုံးမလဲပေါ့အဲ့ဒါတွေအဲ့ဒါကတော့အစုံပါပဲကျွန်တော်တို့ဟိုဖြစ်ချင်းခဲ့တယ်ဆိုတော့ငငယ်တော့ငငယ်တို့ရဲ့ဘာရဲ့အစံဓာတ်တွေပေါ့ဒါပေမဲ့ဘဝဆိုတာကဟိုကိုဖြစ်ချင်တိုင်းလည်းမဖြစ်ရဘူးလေအဲ့တော့ဟိုကျွန်တော်ဝါသနာပါတာကလူရှင်တော့ဟိုဖြစ်တော့မင်းသားပေါ့နော်ဟိုရတော့ဇက်ဖို့စုအဲနောက်ကျွန်တော်ပရိုက်တာလုပ်တယ်လုပ်တယ်ဘာညာပေါ့နော်ဒီလိုပဲဘဝတွေဆိုတော့အစုံပါတယ်ဒီကနေ့မှကျွန်တော်ဟိုတိုင်ရင်စေးထိုးလိုက်တယ်လွတ်လိုက်သေးတယ်ဟောဟိုကျွန်တော်တို့ရဲ့ငငယ်တော့ကြီးရွယ်ချက်တွေဟာဘဝမှာဟိုအဲ့ဒီဖြစ်ချင်တာတွေအလုံးအစင်တိုင်းကျွန်တော်တို့အကောင့်ထဲပို့လို့ရတာတွေရှိသလိုတချို့ဟာတွေကလည်းဟိုသူ့ဘဝမှာတွေ့ကြုံလာရတဲ့အခါမှာဟိုသူ့လေနဲ့သူ့တက်နဲ့ဆိုသလိုပဲပေါ့နော်ကြုံရလေကိုကြုံရတက်နဲ့လို့ကျွန်တော်ဘဝကိုခီးဆက်ကြရတာပါပဲဒါပေမဲ့ကျွန်တော်အချိန်ကြာကြီးတစ်ခုကတော့အနုပညာလောကထဲမှာအခြေချမိတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အနုပညာထဲမှာအခြေချမိရဆိုတော့အနုပညာထဲမှာပေါ့နော်ဘယ်လိုဝင်ဖြစ်လဲဘယ်လိုဆက်ဆံဝင်လဲပေါ့ကျွန်တော်ကဒီလိုဗျကျွန်တော်တို့ငယ်ငယ်တုန်းက10နှစ်သားလောက်က10နှစ်သား10နှစ်သားအဲ10နှစ်သားကျော်လောက်မှာကျွန်တော်အဖေကကာနကပရိုဂျူဆာလုပ်တယ်ပေါ့နော်အဲဒီကအစိမ့်အောင်တောင်ကြားဆိုတဲ့ကာရကရဲ့နှလုံးသားနဲ့ရင်းရပါကြီးဆိုတဲ့ကာရကရဲ့ပေါ့နော်အဲ့ဒါဦးနေအောင်လက်အဲဒီကကျွန်တော်ကလေးတယောက်ဆောင်နှစ်ကားလုံးပါဘူးလေအဲဒီကဆက်ပြီးတော့အမှုပညာပိုးဆိုတာရှိတာပေါ့နော်အဲဒါပေမဲ့ဒီလိုလည်းမပါဘူးကျွန်တော်အဖေကဟိုးအရင်နှုန်းနဲ့ကဟိုသူငယ်ငယ်ပေါ့ကျွန်တော်မမွေးခင်ကသူလည်းအဲ့လိုပဲရုပ်ရှင်လောကထဲမှာနေခဲ့ဘူးလေဟိုရွှေတုံးပြောင်တို့ရွှေတုံးဟိုထွန်းလွင်တို့ပေါ့နော်ဆရာကြီးရွှေတုံးထွန်းလွင်တို့အဲ့ဒါရွှေတုံးပြောင်တို့ရဲ့တပည့်ဒီညောင်းနှုံးသားချင်းအတူတူသူတို့အဲ့ရုပ်ရှင်လုပ်ငန်းထဲမှာလုပ်ခဲ့ကြရတယ်ပေါ့အဲ့ဒီတော့ဆိုရင်တော့ကျွန်တော်တို့ဦးထွန်းထွန်းနိုင်တို့ဦးညီထွန်းလေးတို့ဆိုတာသူတို့ငငယ်ပေါ့အဲ့ကျွန်တော်မမွေးသေးဘူးပေါ့အဲ့တော့ဟုတ်ဟုတ်ကဲ့ဒါဆိုရင်ဟိုရုပ်ရှင်လောကမှာဝင်လာတဲ့အကြောင်းရင်းကတော့အဖေသွတ်သွင်းတဲ့သဘောလားဟုတ်ကဲ့ကျွန်တော်ဝါသနာပါတာရဲ့အဖေတည်းကစပြီးဝါသနာပါခဲ့တာရဲ့ပေါ့နော်ကျွန်တော်တို့မိသားစုကအဖေဆိုလို့ရှိရင်ပရိုဂျူဆာတွေသူလုပ်ဖူးတယ်ငငယ်တော့ရုပ်ရှင်ရိုက်ဖူးတယ်ပေါ့နော်ရုပ်ရှင်ထဲမှာပါဖူးတယ်ပေါ့အမေဆိုရင်တက္ကသိုလ်ညိုညိုသိန်းဆိုပြီးတော့ဝတ္ထုအုပ်90ကျော်ရေးဖူးပါတယ်အဲ့တော့အဲ့ဒီတွေ့ကျွန်တော်တို့ကအမှုပညာမျိုးရိုးထဲမှာရှိခဲ့တယ်ပေါ့နော်ဟုတ်ဟိုတပြည့်ကြီးလာရင်ねဟိုငငယ်တော့ရိုက်တဲ့ဟိုဗီဒီယိုဇက်ကဟိုကိုပြန်တတိယတော့ကြီးလာတော့ငါရုပ်စီမိသားဖြစ်တော့မယ်ဆိုပြီးတော့အဲ့လိုခံစားမိလားအဲ့လိုတော့လည်းမဟုတ်ပါဘူးကျွန်တော်ဗီဒီယိုလောကတွေရောက်လာတဲ့ခါမှာလည်းကျွန်တော်ရရနေရလေးတွေမှာကျွန်တော်ဝင်ရောက်လုပ်ကြပြီးတော့ပေါ့နော်ကျွန်တော်ကိုပိုင်ကားလေးတကားစားရိုက်တယ်အဲအဲ့ဒါလေးကအားလုံးကိုတန်တရားမျက်စိနဲ့ကြည့်ဆိုတာလေးကကျွန်တော်တို့ဒါကကျွန်တော်တို့ဤသက်ရှိကိုမရောက်ပါဘူးကျွန်တော်ကိုယ်တိုင်ပြန်ကြည့်လို့အဆင်မပြေဘူးပေါ့နော်ဒီကအဲနောက်တစ်ခါကျွန်တော်ဟိုနေစီပြန်မဲ့ငှက်ဆိုတဲ့ TV ဇာတ်လမ်းလေးတိုက်ကွန်ဒိုကားလေးတစ်ခုကျွန်တော်တို့ရိုက်ဖြစ်တယ်ပေါ့နော်ကိုဆိုးသူနဲ့တွေ့ပြီးအဲ့ဒါလေးကတော့ TV ပေါ်ရောက်သွားတယ်ပေါ့အဲအဲ့ဒါလေးကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဟိုဘလို့မှကိုယ်ပြုတ်ဆောင်မှုကိုအားမရဘူးမကြိုက်ဘူးပေါ့နော်သူများကားလေးကြည့်တာနဲ့ငါကဟာမတူပါလားငါတို့တာတွေမဟုတ်သေးဘူးဆိုပြီးကျွန်တော်ဒီလူပညာလောကထဲမှာကျွန်တော်ဆက်အဖွဲ့မှာမီတိုမှန်တို့အဲပေါ့နော်အောက်ခြေသိန်းတို့ဒီအားလုံးအဲ့စတင်စင်နာတွေမှတ်တမ်းရေးတာတွေအကုန်လုံးအောက်ခြေသိမ်းလုပ်တွေဝင်လုပ်ပြီးတော့မှတစားတစားကျွန်တော်ပြန်ပြီးစူးစမ်းခဲ့ရတာပေါ့နော်အခုကရှော့မနေနဲ့နော်အခုရှော့မယ်ဘိုးဘွားတွေအားလုံးကနင်းမွန်းနေကြတာကိုယ်နိုင်ငံမှာဆိုအလုပ်လုပ်တာလို့အစ်စ်မသိတော့ထိုင်းမှာသွားပြီးလုပ်လုပ်တာလို့လာလာနော်ကဲရှော့အခုရှော့အခုရှော့လာအခုရှော့ဘုန်းကြီးကကားရီဘိုးကြီးကဟုတ်ကဲ့ခုနပြောသလိုပဲဆက်ဆချင်းကိုပိုင်ရုပ်စင်ကထုတ်လို့တော့အဲ့ဒီမှာအာရကျင်နာမှုဖြစ်တာရုပ်စင်ကလည်းအဆင်မပြေဘူးအဲ့ဒီသဘောဖြစ်တယ်ဟုတ်တယ်အဲ့ဒီချိန်မှာစိတ်အငြင်းမှုအငါကတော့လုံးဝဒီအမှုပညာလောကထဲမှာမလို့တော့ဘူးအဲ့လိုမျိုးစိတ်တာရောဖြစ်မိလားအဲ့လိုတော့မဖြစ်မိပါဘူးငါအလေးလာဖို့လိုသေးတယ်ငါကြိုးစားဖို့တွေအများကြီးလိုသေးတယ်ပေါ့နော်အဲ့ဒါလေးအဲ့လိုဖြစ်ခဲ့တာပါဟုတ်ဒါကတော့ပထမဆုံးရုပ်စင်ကမှအဆင်မပြေခဲ့ဘူးမပြေခဲ့ဘူးခင်ဗျပြေသွားတဲ့ဆက်ဆရုပ်စင်ကပဲကားလဲပေါ့ကျွန်တော်ပြေးတက်ရှိကိုစပြီးရောက်တာကမကြမီမျောဆိုတဲ့ဇာတ်ကားလေးပါကျွန်တော်အဲ့တော့စိတ်ရုပ်ရှင်ထုတ်လို့ရရနေပြီကျွန်တော်စရိုက်ပေးတာမကြမီမျောဆိုတဲ့ဇာတ်ကားလေးရိုက်ပေးပါတယ်နောက်ပြီးတော့ငရဲပုတ်ပြီးလောပါပေါ့အဲ့ဒါကကျွန်တော်ရဲ့ပရိသတ်ရှိကိုစပြီးတော့ဗီဒီယိုအနေနဲ့ဆက်ရောက်ခဲ့တဲ့ကားပေါ့နော်အဲ့ဒီကနေတစ်ဆင့်ကျွန်တော်ဘဝတွေကျင်လည်လိုက်တာဟာဟိုဒီအဲ့တော့ fighting kit ပေါ့အဲ့ဒါဟိုရဲကိုကိုတို့ငါတို့အရန်ခက်စားတဲ့အချိန်ကိုရှိုင်းအောင်တို့ခက်စားတဲ့အချိန်မှာကျွန်တော်တို့က fighting မင်းသားပေါက်စားလေးနဲ့လောက်ခဲ့ရတယ်ပေါ့ဒါပေမဲ့ကား50ပြီးသွားတဲ့အချိန်မှာကျွန်တော် fighting တော့ကကြီးပျောက်သွားတယ်။ပျောက်သွားတဲ့အခါမှာကျွန်တော်လည်းကားမရရတော့ဘူးပေါ့နော်။အဲ့တော့ပြန်ပြီးကျွန်တော်ဟိုအပြင်မှာရှောက်ပြီးအလုပ်ကလေးလုပ်ဖို့စူးစမ်းရတယ်ပေါ့နော်။ဒါပေမဲ့အဲ့အချိန်မှာကုချော်ဟင်းရလာပြီးကျွန်တော်တပုတ်၅ချက်၃ပုတ်၁၀ရိုက်ဖို့အတွက်လာပြီးခေါ်တယ်ပေါ့။အဲ့မှာကျွန်တော်အဲ့ဒီလောကထဲကိုဟိုပြန်ရောက်သွားတယ်ပေါ့နော်။ရောက်သွားပြီးတော့မှကျွန်တော်ကြောင်ကဘာနဲ့တွေ့ပြီးတော့မှကြောင်ကဘာကျွန်တော်တို့ကျွန်တော်ရဲ့ရှိုင်းအောင်ရဲ့ဦးမှုရီရဲ့၃ယောက်ပေါ့ရီစီယာကားလေးတွေပြန်ဆက်ရိုက်ပေးတယ်။ငါရောကျွန်တော်တို့အေးဟိုးရွာရာတို့ဟိုးဟာဟာတို့ဆိုတဲ့ဟာပေါ့နော်ကျွန်တော်၃ယောက်တွဲကြီးစီယာကားလေးအများကြီးရိုက်ခဲ့ရတယ်ပေါ့အဲ့တို့အများကြီးရိုက်ခဲ့ရတယ်ကျွန်တော်ဒီလူပြည်ရောကမှာနေရာလေးတစ်ခုကြီးစီယာနဲ့ပြန်ပြီးခြေချလာရတယ်ပြီးတော့အဲကြီးစီယာတွေကားလေးကနေပြီးသူကတယောက်ကိုတကားစီ
ก้าวหน้าเต็มไปเลยแล้วจะน้อยใช่ไหมกูกูใช้ของชีเลยนะกูยังกูยังไม่ไปชีเลยอุโมงค์ดีชีเลยบ่เนาะมีนาเรียนมีอายุไปด้วยที่ยังไปนี่เลยที่มาจะน้องไปยังไม่เลยมีเลยที่มาจะน้องชิบูบาเลยจะน้องตัวใหญ่พี่เลยชิบูบาเลยชิดดองอยู่เลยไอ้หน้ากาจะน้องยังพอวัดเสียชูเปียงเลยพี่บ่เนาะจะน้องยังมัดใจเด็กคือทราบพี่ตัวเลยไอ้ที่มาจะน้องกูชิบูบาจ้าจะน้องซีกูเด็กคือป่วยตัวเกเรไอ้ยัดจะซาดจะน้องจูซายเนี่ยกูเชื่อในที่ยาวละเด็กบ่เนาะโอเคโอကိုကမှဆိုရင်တော့ဒီအနုပညာလောကထဲမှာဝင်လာပြီဆိုရင်ကိုယ့်ဆရာတော့ရှိပါပဲဟုတ်အဲ့ဒီအချိန်မှာဆိုရင်ဦးစားအနုပညာဦးစားပေးစကားပြောလိုက်တဲ့လူကတော့ဦးကျော်ရင်ဖြစ်တယ်ပေါ့အဲ့ဒါတော့မဟုတ်ဘူးခင်ဗျကျွန်တော်ပထမဦးဆုံးဒီ TV ဇာလန်းကိုတင်ပြတာဦးဟန်မြင့်ဆိုတဲ့တိုက်တာပါကျွန်တော်တိုက်ကွန်ဒိုကားလေးစတွေ့ခဲ့ရတာကိုစိုးသူနဲ့ဒါပထမပြီးတော့ရှင်ကျွန်တော်တို့ဒီဦးဟန်သားမြေစော်မင်းအခုအကယ်ဒမီများရှင်အက်ဒီတာပေါ့နော်သူကကျွန်တော်ရဲ့ဒါလက်ဦးဆရာလို့ပြောပါတယ်ပြောလို့ရပါတယ်နောက်တစ်ခါသူ့ရဲ့နောက်မှာဆိုကျွန်တော်ဒရိုက်တာမော်မော်မြို့လေသူကတော့ကျွန်တော်ဗီဒီယိုအနေနဲ့ကျွန်တော်ပေးသက်ရှိကိုစအောင်စပြီးရအောင်ရိုက်ပေးခဲ့တဲ့ဒရိုက်တာသူအဲ့တော့ကျွန်တော်တီဗီကိုစဟိုဖန်သားပြေပေါ်ရအောင်တင်ပေးခဲ့တာဥဟန်မြန်မာနောက်တစ်ခါထပ်ပြီးတော့ကျွန်တော်ရဲ့ကိုငွေထုတ်တဲ့ကားပေါ့နော်ကိုကငွေလေးအနေပါစုဆက်ပြီးတော့ရိုက်လိုက်တဲ့ကားရဲ့လက်ဦးဆရာကဟန်တာမြေစော်မင်းနော်အက်ဒီတာအခုတော့အကယ်ဒမီများရှင်နောက်တစ်ခါတကယ်ဗီဒီယိုဇာတ်ကားကိုပြည့်တက်ရှိကိုရောက်အောင်ထုတ်ပေးခဲ့တာကတော့ကျွန်တော်တို့ဒီမော်မော်မြင့်နဲ့ဓာတ်ပုံပေါ့ဟုတ်အဲ့ဒီဘာမှအစစ်စစ်စီရရတော့အများကြီးပါပဲဒါကျွန်တော်ရဲ့ရှေ့၃ယောက်ကိုပြောပြတာပါနောက်အစင်ဥမာဥကျော်ရင်းဆိုလဲကျွန်တော်ရဲ့ဇာစီရသမားလို့ပြောသူကြတယ်တင်းစီရမြင့်စီရတွေအများကြီးပါပဲဟုတ်ကဲ့ဟုတ်ကဲ့ရုပ်ရှင်လောကထဲမှာဝင်လာပြီဆိုတော့အနုပညာထဲမှာဆိုတော့အခက်ခဲတော့ရှိမှာပဲအဲ့ဒီအချိန်မှာဆက်ဆက်ရုပ်ရှင်ရရတာ၃-၅ကားဆိုရင်တော့အခက်ခဲတော့ရှိမှာပဲအဲ့အချိန်မှာဘာအခက်ခဲတွေ့ရတယ်ခင်ဗျဟုတ်ပရမသုံးကျွန်တော်တို့ဟိုကားလေးတွေပေါ့เนาะကျွန်တော်အစင်ရုပ်ရှင်နဲ့ပြီးတော့ကျွန်တော်ဗီဒီယိုဖြစ်နေပြည့်သက်ရှိမှောက်ကိုစပြီးရောက်တဲ့ကားလေးတွေမှာဆိုရင်ကျွန်တော် fighting ကကျွန်တော်အရန်ထိုးရတဲ့ရှိ fighting ရန်ခစ်စားတဲ့ရှိဆိုတော့လေကိုရဲကိုရောလည်းအရန်ထိုးတယ်ကျွန်တော်တို့လည်းအဲ့လို fighting ရတယ်အရန်ကားထဲမှာ fighting ကနေများတယ်ပေါ့ဒါလည်းဆိုအိပ်ပင်မမှုတန်တခုခံရတယ်ပေါ့เนาะအဲ့လိုပါပဲဒါပေမဲ့စူးစမ်းနေတော့လေဒါတွေအလုံးကခက်ခဲလို့မထင်တော့ပါဘူးပေါ့เนาะငါစူးစမ်းရမယ်ဆိုတာတွေပဲသွားခဲ့တာပါဟုတ်ဟုတ်ကဲ့အဲ့ချိန်မှာစဉ်းစားမိလားဟိုလွယ်လို့မဖြစ်ဘူးငါတင်လို့မဟုတ်ဘူးဆိုတာတင်မိလားအဲ့ကျမဟုတ်ဘူးကျွန်တော်တို့ကကျွန်တော်အဲ့ဒါတော့ကျွန်တော်သိတယ်ဘယ်အလုပ်ကိုပဲလုပ်လို့အခက်ခဲတစ်ခုခုကိုမကြော်လွှားပဲကျွန်တော်ကအဲ့နေရာကိုမရောက်ခဲ့ဘူးအခက်ခဲတစ်ခုခုကိုကြော်လွှားပြီးမှပဲကျွန်တော်ကဒူဂျင်နဲ့ခီကိုရောက်ခဲ့တယ်ကျွန်တော်ရဲ့ဇာတာကိုအဲ့လိုပါတယ်ပြင်မဲ့မယ်ဆင်းရဲမယ်စူးစမ်းရမယ်စူးစမ်းပြီးမှပဲနေရာတစ်ခုကိုရောက်မယ်ပေါ့နော်အဲ့ကျွန်တော်ရဲ့ဇာတာဘာအလုပ်ကိုပဲလုပ်အတိုက်ဖြစ်တယ်ဟုတ်ကဲ့ဟိုရုပ်ရှင်လောကမှာဝင်လာပြီဆိုတော့ဟိုကားတော့အများကြီးရိုက်ဖြစ်တဲ့ဗီဒီယိုကားဟိုဒီပိတ်ကကြီးရောပေါ့နော်ဟုတ်ကဲ့လက်ရှိဆက်ရိုက်ဒါနဲ့အခုလက်ရှိနောက်ပိုင်းဘုံနော်ပြန်ကားလောက်ပြီးသွားပြီ။ကြာဗီဒီယိုဆိုရင်ကျွန်တော်ကား200ကျော်300လောက်ကျွန်တော်ရိုက်ထူးသွားပါပြီ။ရုပ်ရှင်ကားကြီးရော15ကားပဲရှိပါသေးတယ်ပေါ့နော်။ဟုတ်။ဟုတ်ကဲ့အကြိုက်ဆုံးရုပ်ရှင်ကား။အကြိုက်ဆုံးရေလို့တော့မဟုတ်ပါဘူး။ကားတိုင်းကတော့ကျွန်တော်တို့ကလုတ်တဲ့ချိန်မှာတော့ကိုယ့်အကူဟိုအကောင်းဆုံးဖြစ်အောင်ကြိုးစားတယ်ပေါ့နော်။ဒါပေမဲ့ပြန်ကြည့်တဲ့အခါမှာတော့တခုခုလိုနေသူအမြဲတမ်းခံစားရတယ်။အဲ့တော့နောက်တစ်ခါလာလို့ရှင်ကဒီတက်ပါလို့ပိုကြိုးစားမလဲဆိုပြီးအမြဲတမ်းကျွန်တော်တို့စဉ်းစားဖြစ်တယ်ပေါ့နော်။အဲ့ဒါပေမဲ့ကျွန်တော်အကြိုက်ဆုံးကားတော့မဟုတ်ဘူးပေါ့နော်။ကျွန်တော်ရဲ့ဝင်ငွေအကောင်းဆုံးကားအဖြစ်နဲ့ကတော့ကျွန်တော်ဟိုထုတ်လို့ရရနေပြီးတော့ထုတ်လို့တဲ့ကျွန်တော်ရုပ်ရှင်ကားကြီးပေါ့ဟိုကြာမီးစဲကူကူနဲ့မြောင်မူးလဲမမဆိုတဲ့ကားကတော့ကျွန်တော်တို့တစ်ချိန်လုံးကဝင်ငွေဆန်ကျင်ချိုးခဲ့တဲ့ကားတစ်ခါပေါ့နော်တစ်ချိန်လုံးကဟုတ်ကဲ့အဲ့ဒါတကားနောက်ပြီးတော့ကျွန်တော်အကယ်ဒမီရပါတဲ့ကားတစ်ခါကတော့ကျွန်တော်သူများကုံမီရရိုက်တဲ့ပင်လက်ထက်ကနေဝင်းနေဆိုတဲ့ဇာတ်ကားကကျွန်တော်အကယ်ဒမီရခဲ့တဲ့ကားပေါ့နော်မှတ်တိုင်လေးတစ်ခုထူနိုင်ခဲ့တယ်ပေါ့ဒီလိုပါပဲကျန်တဲ့ကားလေးကထိုက်တဲ့တလောက်ကြိုက်ပါတယ်ဒါပေမဲ့တခုကတော့အမြဲတမ်းဖြစ်တတ်တာကတော့ရိုက်တဲ့အချိန်မှာစူးစမ်းခဲ့တယ်ဒါပေမဲ့ပြန်ကြည့်တဲ့အခါမှာဟာခွက်ကလေးတွေတွေ့ရလို့ရှိရင်အမြဲတမ်းကြာထက်စူးစမ်းခြင်းလေဆိုတဲ့စိတ်လေးတွေရှိတယ်ပေါ့အဲ့ဒါတော့အမြဲပါဟုတ်ဟိုအနုပညာလောကမှာရုပ်စင်မင်းသားဖြစ်လာပြီဆိုတော့အဲ့ဒီအကယ်ဒမီရတဲ့အချိန်မှာအဖေကိုသတိမရဘူးလားအရတာပေါ့ဒါဆိုဟိုသူဝါသနာပါခဲ့လို့ကျွန်တော်တို့ဟိုမျိုးရိုးလိုက်ပြီးဝါသနာပါတယ်လို့ပေါ့နော်ရုပ်စင်လောကရရဖို့အတွက်လည်းဟာလားကျွန်တော်ခွင့်တောင်းတဲ့ချိန်တော့လည်းအဖေကဂတိတစ်ခုပဲတောင်းပါတယ်မင်းဒီလောက်ကိုအောင်မြင်သည်ဖြစ်စီမအောင်မြင်သည်ဖြစ်စီမင်းသေးတဲ့အချိန်ထိလုံးမလားတဲ့လုံးမယ်လို့ဂတိပေးရင်မင်းဒီလောက်ကိုလုံးပါတဲ့မဟုတ်ရင်တော့အခြားစီးပွားရေးရှာပါစေဘူးကျွန်တော်ဒီတော့ကတည်းကဝင်ခဲ့တာပေါ့နော်အဲကျွန်တော်ဘာပဲဖြစ်ဖြစ်ကျွန်တော်လုံးချင်တဲ့အလုပ်ကျွန်တော်ဝါသနာပါတဲ့လောက်ကိုသေးတဲ့အထိအဖေရဲ့စကားတိုင်းကျွန်တော်လုံးပါပါဆုရတဲ့ခါမှလည်းဒါဝမ်းသာပါတယ်ပေါ့နော်အဲ့ဒီမှာလဲဒီဆူရခဲ့တဲ့နေရာမှာလဲအကြောင်းတစ်ခုရှိပါတယ်ကျွန်တော်ကိုပံ့ပိုးကူညီတဲ့နေရာမှာကျွန်တော်ညီမတစ်ယောက်ရှိပါသေးတယ်မနီထိုဆိုလားဒီဇက်ကားလေးမှာကျွန်တော်အကယ်ဒမီရခဲ့တဲ့ချိန်တုန်းကဒီဇက်ကောင်နေရာမပါဘူးကျွန်တော်ငှားတာဓမြဇက်ကောင်နေရာအဲ့ဒီနေရာမှာဗီလင်တစ်ယောက်လို့ဖို့အတွက်ငှားတယ်ဒါပေမဲ့ဇက်ကလေးကိုဖတ်ကြည့်တဲ့နေရာမှာအမေတနေရာရှိနေတယ်အဲ့ဒီအမေကိုဟိုမင်းသမီးရဲ့အမေပေါ့အဲ့ဒီနေရာအကူနေရာလေးပြောင်းပေးပါလားဆိုရင်ကျွန်တော်ညီမအကြံပေးတယ်ပြောလိုက်ရင်ကောင်းမယ်အကို
อาจารย์เนี่ยจนโน่นี่เอาตัวไปดูขมังสุดที่ทุกทีมาตัวขึ้นดาวเนี่ยไออเมริกาเลี้ยวกูเนี่ยพยองบีบาลาพยองบีจันกูเนี่ยอันนี้มาดูเช่นเนี่ยเดี๋ยวฮอบบี้อะไรกูมีใจเมื่อเช้าแต่ว่าไปเช่นเนี่ยหิจามาสุดหิจามาเข้ามาตัวบอกว่าพยองบีเลยพยองบีสัญญาอันที่เปลี่ยนยาเลยคุณเนาะไอเนาะไอที่จะทักกันเกี่ยวกับมียาบุตรจันโน่พันธุ์ดีลาเลยก็รอจันโน่สักงานเลยกูมีว่าแต่เมื่อจันโน่อาจารย์ยังบีกันจันยังมาเดี๋ยวมีเดย์บ่มันนี่ทูดูว่าจันโน่ไปไรจ้าลูกดูวายลูกเลยยันว่าจันโน่อนุญาตลูกดูวายลูกเดี๋ยวดูจันบีเกเลยจันโน่ดูตัวพี่ว่าขึ้นดาวเงินเลยด้วยขมังสุดที่รู้ใจดันเนี่ยสัญญาเสียอะไรดูดาวขึ้นอยู่เกเลยนับพี่ว่าดาวพี่เปลี่ยนโหมดด้วยกูเลยขึ้นอยู่เกเลยกูมีบ่เนาะอะไรอะไรว่าจันโน่เนี่ยถ้ามันได้ที่คู่ด้วยดูวายกูจ่ายเลยวายมีขึ้นอยู่จ่ายเลยเท่าไหร่ดูอารมณ์ป่าบ้าเลยบ่เนาะโอเคโอ้อนุญาตมาการอสีวายมาลูกเลยบ่เนาะสีวายมาสุดการอดีจ่ายเลยลูกเลยဒီပစ္စည်းတစ်ဆယ်မြောက်မှာဆိုရင်လမ်းမဲ့ရက်မှာဆို20 30အဲ့လိုရှိတယ်ပေါ့နော်အကယ်ဒမီရတဲ့အပေါ်မှာလည်းအထွန်းနီးတူစွာပဲလို့ကျွန်တော်ထင်ပါတယ်တခုရပြီဆိုနှစ်ခုသုံးခုရစေချင်တယ်အဲ့လိုတော့ကျွန်တော်ပြောမှာကျွန်တော်မရှိခဲ့ဘူးခင်ဗျကျွန်တော်လုတ်ခင်ရဲ့အလုပ်တစ်ခုကိုလုတ်ခဲ့တယ်အဲ့မှာမှတ်တိုင်တစ်ခုထူနိုင်ပြီဆိုလို့ရှိရင်ကျွန်တော်ဟိုရောင်ရဲတင်းနေတတ်ပါတယ်ကျွန်တော်ကဟိုရရင်တော့လေလူချင်းကြတာကြီးပါပဲဒါပေမဲ့ရမယ်ဆိုပြီးကျွန်တော်အဲ့ကြိုးစားလေးလို့ကျွန်တော်မလုတ်ချင်ဘူးပေါ့နော်ကျွန်တော်ဆိုရင်အခုပါပဲဖြစ်ဖြစ်ဟိုမှတ်တိုင်လေးကြီးကသူတနေရနဲ့တနေရပေါ့နော်ကျွန်တော်ရုပ်ရှင်မှာဆိုလို့ရှိရင် academy စုတစုကျွန်တော်ရခဲ့ပြီပေါ့နော်ဟလာဟိုမှတ်တိုင်တစ်ခုပေါ့နောက်ပြီးတော့ကျွန်တော် pride နဲ့ပတ်သက်လာရင်ကျွန်တော် christian အသင်းတော်တွေကဟလာအသင်းတော်ကြီးကပ္ပ christian အသင်းတော်ကြီးလေးခုကပေါင်းပြီးပေးတဲ့ကျွန်တော်ဟိုလူမှုရေးကြောက်တာပွဲကျွန်တော်ရခဲ့ပြီပါပြီပြီးတော့ကျွန်တော်ဒီဟို7 day ကပေးတဲ့ကျွန်တော် hero စုเนาะကျွန်တော်တို့ဒုက္ခရောက်နေတဲ့သူများကြီးကိုအမြန်ဆုံးတွားရောက်ကူညီနိုင်သောသူတဦးဖြစ်ပေါ့เนาะဒါနေချားမြေချားကိုရောက်အောင်တွားနိုင်သောသူတို့ဖြစ်ဟီးရိုးစုတစ်ခုကျွန်တော်ရခဲ့ပြီပါပြီမတူညီတဲ့စုတစ်ခုကျွန်တော်ရဖို့ပါတယ်ပေါ့เนาะ